哦，都靠我，我是要一发飙王爷么丢，阿都我在亚的那么丢，哦，都靠我，记录我面外呢，阿都对我么话，阿都那年里啊，兄弟都加你屁股，阿估计我那么样的丢过。哟，潘丹，你不要王爷过，明年日本那里啊，我交给阿爸去死阿么过，哈哈哈哈，你阿那天啊，白马边路么都保护过，阿都没呀，我是要一发死的过。啊，记录不要好点过。我丢了他呀！你在看我门路都好听的歌，我真难过。我问唱我没歌，我都不要我唱好些，我不要对王林没。老子，不要我一点。嘿，我是要看这边，这边超黑的，这边我妈的。啊，我那我得两米过。啊，土狗喂，我那我也得两米。我离比咱便宜，比咱要远。你们偏要去再来一遍。哦，这边。怎么样？那我还没听过了，好好的，你就知道说的比笑话啊！哦，人也出来，对上我黑路，这样拿我们干来着黑路，对上我对上，好笑话，笑话，哈，我以啊不离冒冰凉一点变的结果，哈，笑话，啊，记录把我们别把拉过，啊，都搞呗，记录我你也变的，把我你们别污，啊，好笑不起来过，我打一发屁股。阿妈的，今日半夜，今天晚上没过，今天半夜没到关的没有，我先一开始来两米过，别上，阿妈的，好，那关你在两米，啊，笑话，对上过，啊，都快没，啊，我来楼梯的过，哦，我别吧，啊。哦，我把屁都来过，哦。哦，我这里也没过，这里也没，我莫西亚一下子呢，再看一头，我想都还没过，啊，都搞呗，莫西亚一下子比较晚一点没丢过，哦，我封上你完了，就连没丢过，感谢了我们，哦，他快没，哎，快，表弟，我拍完哈，把给他修嘞，哎呀，多米，我再看呀，拍他在阿龙莫西亚一下子他哭多米了。我来打他们，趁他们来不哈。哎呦，我在看，是的呀，在阿龙莫小爷他姐那天有小瓜皮哈。嗯，不如，我也单单在阿龙莫小爷他拦住我一下了。哈，地图一直到送你皮。哦，他这么弄，我们要么个来皮哦，吃你呀，我哥。我的弟妹多呢，我只看有多皮哦，我该阿龙一头多大呗。哈，地图有俺那最要没瓜，当然你帮我瓜。啊，地庙家伙嘞，对那么的有数咯。地庙家伙哪来的家伙，估计多少拿不高没的呢。地庙也便宜嘛，莫西亚一开始讲，我刚有不谈的来说哦，我地庙哪里？但主要呢，庙跟地下我都阿公当我骗没过，哦，好大没过，不讲你什么时候讲你信呀喂，哦，好的，都为我的我在那边表达你多没过，好的，我爱讲你什么哎我多没过，都我估计多多没。A few moments later， 耶，我立刻进在右边多边，他们提咖喱我阿妈的呀，你连顶头没过，哈哈哈。我们阿友们又不满意哦，提高嘞，我也不敢提别人家不准，别人表我们没赢过，咱们我阿妈的亚尼呢，一旦你被他们都会撇开来的话，一旦你等他也不高嘛，哈，你帮，不过呢一点变脱你罢了，哈哈，我有爬楼你家来过，爬来我有脱酒你了，啊，亏什么白小段你来不呀？今天我亏什么不来下你呀？哈哈。没办法多包过啊，来，一年五样过啊，没弄一年叫我忙啊，江总先不要我们。你用故意什么？一年嘛，爱得要你耶。啊，一年嘛，爱得要你好啦。哈，我来不图帮忙陪他吧，哪个啊？啊，不图连么丢过啊？爱得说不图苗连么丢。哈，嗯，看呀，爬楼的那边。哎哥，我没有，现在估计当时给他洗了，就别来的。2000 years later。哦，那啥子都是烂地的物件。哈。他是都行，潘丹也干一样，跟表哥那说，不如三楼门身上他那边。我嘞没对有来过，我们对楼没有估计他到那不？我啊，地庙也有晓得对不家的有说，地庙也要抢的，我也对不地家有过。哎，对，地庙也嘛，你也抢的也没弄几个有，我估计他到那边呗。哈，好比边，该给婆婆一点，我不如老辈家么来过。嗯，一点没潘也干有，其他看没六身边么来过。啊，地家婆婆什么呀？地家婆婆边，家里啊一点这个八卦地那边。A few moments later， 伊弟，门票的 location 你压出来了，我地表呢对么威武过，刚阿拉王联系了，好了呗，表多一个，联系么好武过，我是表多的，我是，呀，我是表多，伊弟不如骗他来过，明年 GPS 还得是嘛，联系都会变呢喏。好歹不什么呀，伊弟是嘛，联系都会变呢呀，他说伊弟听到哦，那说我地表干了哦。
อ่าลีซี่งาซี่ขณะท้าบ่าวโลเซติมาโลเคชั่นตีเนี่ยลีซี่โอเปอเรชั่นตั๋วชะไล่มั้ยแกเพิ่นอีขะมะก็တော့งาซี่เปี่ยวกาบะมาชิไหนมะเลยสัวโอ้เนี่ยไล่พี่แล้วสุ้งซั้นจิบ่ะจนเราหนีพอโบเนี่ยอีเดียขะมะกูหนีไปเลยมั้ยจนเราดิมาโลเคชั่นเนี่ยตีเนี่ยไปซอไอ้ลีซี่โอจนเราตั๋วเปี่ยวอยู่มั้ยบะมาใส่ปูเนี่ยบะมาใส่มะกองผิดมั้ยเนี่ยเปียขะมะกายังไม่จักกินเปลี่ยนยะเสียมั้ยอึบกัวงาไม่รู้เจื้อตุติมาเ
နောက်ဆုံး၅စီးရောမင်းတို့ဘယ်နေရာမှာလဲဆိုတာတိကျဆုံးဆန်းထားကွာငါပြန်လာနဲ့အဲ၅စီးမြောက်ကိုတွားပြီးတော့အတူတူရှာကြမယ်ကဲဖန်ရဲ့ကား၄စီးရောငါတွားရှာပြရအောင်မယ်ကွာဒါမဲ့ဖန်ပြောတာရောမော်စီယာကြီးဟတ်ခိုးတွားရည်လို့ပြောတယ်မော်စီယာကြီးဟတ်ခိုးတွားဆိုအမလီလွယ်တော့လွယ်မထင်ဘူးကွာငါဒီတိုင်းတွားတော့အဆင်ပြေပါမလားဒါမဲ့အဆင်ပြေပါမလားအာနေရကွာငါဖန်ဝင်နေပါတွားပြီးတော့ပြောကြည့်အောင်မယ်ဟုတ်တယ်ကွာငါပေါ်စီအိုက်ဟတ်ကဘန်တော့မနိုင်ပါဘူးဆိုမှငါဘယ်လိုပြောနိုင်နိုင်မှာလဲပြောင်အီဒီအာခဏကွာငါဒီမှာအကြီးကြီးကိစ္စကွာဒီမှာမေ့သွားလို့ကွာငါဒီမှာပေါ်စီအိုက်ဟတ်ခိုးတာရဲ့ကားလေးစီးကိုတွားယူပါမှာလေအဲ့တော့ဒီတိုင်းလက်မလိုက်နဲ့တွားရင်ငါတေသွားမှာဘောကွာငါ့ကိုမေ့ဘာပစ္စည်းလေးပါလေထွင်ထားလေနေပါလုပေးပါအောင်ကွာဘာပစ္စည်းထွင်လာရှိတယ်ဆိုဟဲ့ဟဲ့ဟဲ့ကွာဖန်ရင်အာကိုအကိုဖန်စိတ်တော်ဆိုးနေကြာအခုတခါလေခုနေ့ကပုဂ္ဂိုလ်ကရမ်းပူတာလို့ဗျာအဲ့ဒီလေအခုဖန်ရဲ့လက်ပနာပုံစံမျိုးအဖန်တဲ့လက်ပနာတစ်ခုကိုတိထွေသမ်းမိရဲ့ဗျာအစ်ဒီကိုစိတ်မဆိုးပါနဲ့နော်ဟင်မင်းငါ့ရဲ့လက်ပနာကြီးနဲ့ပုံစံတူကိုတိထွေနိုင်နေဟဟာဟောမင်းတော့တော်တော်ချိုသားတယောက်ပဲကွာအာမင်းကတကယ်လေးစားသွားပြီကွာစိတ်မဆိုးပါဘူးကွာစိတ်မဆိုးပါဘူးဘာကိစ္စငါ့မင်းကိုစိတ်ဆိုးရမှာလဲကွာဟာအစ်ဒီကမင်းကွာငါ့တော့မပြောရှိုးထားတယ်ဟုတ်လားဟာဟာအေးကွာပုဂ္ဂိုလ်ကဟိုပါလေမင်းတို့ညီကိုယောက်ကွာမင်းစိတ်စားကြီးထွက်နေရောအားလေမင်းတို့တစ်ဖက်လက်ကူညီကြတာလေပြီးတော့မင်းနဲ့ငါ့ကိုရမ်းပူတာမျိုးကွာအာဖန်တဲ့လက်ဖက်နာရီမဖြစ်ဖြစ်ကလေးနဲ့တခြားတီထွင်လေးကြရဲကွာဒါမဲ့တက်နာကတော့တခုရှိရဲကွာအဲ့တက်နာကတော့ငါခုထိမဖြစ်ရှင်းနိုင်သေးဘူးဟေးဘာတက်နာလဲအီဒီယာဘာတက်နာမှလဲကွာငါမင်းကိုခုတခါမင်းပူတာကလေးကတခြားရှင်းပြဘူးလေကွာအာငါလက်ဖက်နာရီကိုတီထွင်ပေးလို့ရတယ်ဒါမဲ့လက်ဖက်နာရီမှရှိရဲချိုသားရီအေးဖန်ရဲ့အီဒီယာနီကအာငါဘယ်ကနေပြီးတော့သွားခေါ်ထည့်ရမှာလဲကွာအဲ့ဒီရေမရှိဘဲဆိုရင်လက်ပနာကြီးကခွင်းပဲဖြစ်နေမှာကွာဟာအီဒီပြောရလဲဟုတ်တယ်ကွာအဲလက်ပနာကြီးကတီထွင်နေတယ်ဆိုမဲ့အဲ့တိုင်းမှာဘာအီလီယံမှမရှိရင်အနာကြီးကအတုံးဝင်မှာမဟုတ်ဘူးအဲ့တော့မတက်နိုင်တော့ပါဘူးလေမော်စီယာကြီးကစကိုငါသွားချမယ်ဆိုမဲ့လေအာထားပါဦးအီဒီကငါမင်းရဲ့ရောင်ကြီးတန်းနဲ့ပဲအဲနေပါတိုက်ခိုက်ကြည့်ရပါဘောကွာအဆင်ပြေမှာပါအဆင်ပြေမယ်လို့ထင်တာပဲကွာငါသွားပြီသွားပြီပြုတ်ကုန်လေနေပါဦးကွာနေပါဦးပြဖန်ဘာပြောမလို့လဲဗျာအကျွန်တော်ဘာပြောစရာအကျန်သေးလို့လဲဟောမင်းရလေကွာလောလိုက်လားကွာဟောနေပါဦးကွာငါမင်းကိုပြောစရာရှိရဲကွာပြဘာပြောမလို့လဲဖန်ရဘာမှလဲကွာအခုကိစ္စကငါရဲ့ကိစ္စလေကွာမင်းနဲ့မဆိုင်ဘဲနဲ့မင်းရငါ့ကိုအတက်နဲ့ရင်းပြီးတော့မှကူညီနေရဆိုငါဘက်ကလည်းနည်းနည်းလေးတော့သိတဲ့အောင်မှာဘောကွာအေးဒီလိုဆိုကွာမင်းဟာဗန်တက်လက်ဖက်နာတွေတခုကိုလည်းပိုင်ဆိုင်နေပြီဆိုငါလည်းမင်းကိုငါ့ကိုကူညီလို့ကွာအဲကျေးဇူးဆတဲ့အနေနဲ့ငါရဲ့လက်ပနာရေးကအေလီယန်တကောင်ကိုမင်းကိုလက်ဆောင်ပေးမယ်ကွာဟာဖန်တကယ်ပြောရလားအီဒီဘိုးဘိုးကြီးကဖန်တဲ့အေလီယန်တကောင်ကိုအပီးပိုင်လက်ဆောင်ရတော့မယ်ကွာပျော်လိုက်တာပြပျော်လိုက်တာအေးကောင်လေးကြီးဒီတကောင်ကငါမင်းကိုငါစိတ်ကြိုက်မရွေးပေးတော့ပါဘူးကွာအဲမင်းကြိုက်တဲ့အေလီယန်တကောင်ကိုငါ့ကိုပြောငါမင်းကိုလက်ဆောင်ပေးမယ်ဘလို့လဲကွာဟာမိုက်လိုက်လားဗျအီဒီငါဝင်နေစစပေးစမ်းပါအောင်ကွာငါအခုကားတွေတွားခိုးရမှာဆိုတော့အမော်စီယာကြီးခက်စီကကားတွေပြန်တွားခိုးရမှာဆိုတော့အာဘလို့လုံးဝင်ကောင်းမလဲကွာဘယ်အီလီယန်ကအခုမစ်ရှင်နဲ့အလိုက်ဆုံးဖြစ်လောက်လဲအဲအီဒီစဉ်းစားမိလောက်ကတော့ကိုစမတ်ကအခုကားကြီးတွားခိုးရမှာဆိုတော့အဲဒီတစ်ခါမှမဟုတ်ဘူးဗျာအရှင်လေးကိုစမတ်ကအဲ့လိုပဲအဥလိတူမီအကူညီတောင်းလို့ဖြစ်ဖြစ်ဒါမှမဟုတ်ရင်စူပါဟီးရိုးရဲ့ကူညီရည်ဖြစ်ဖြစ်ကားကြီးကိုလိုက်ယူပေးနေရတာဆိုတော့ကိုစမတ်ရဲ့အသက်တော်ဆုံးအီလီယန်ကဟပ်ဖက်ဖြစ်လိမ့်မယ်ဗျာဟုတ်တယ်ဟုတ်တယ်အခွေကကိုစမတ်ရဲ့အသက်တော်ဆုံးဖြစ်လိမ့်မယ်ဗျာဟေးဘလို့အောက်ခွေဟုတ်လားဟောဟောဟောမင်းတို့ရွှေတက်တော့ပဲကွာရွှေတက်တော့ပဲအဲ့ခွေးဆိုတာကအရာဝတ္ထုကိုဝင်ဖူးလို့ရရဲ့ချိုသားမလားဟာမင်းတို့ကွာရွှေတက်တော့ပဲကွာရွှေတက်တော့ပဲကောင်းပြီဒါဆိုရှင်မင်းရဲ့လက်ပနာကြီးကိုတွားယူခဲ့ကွာမင်းလက်ပနာကြီးကိုငါအဲ့ခွေးဆိုတဲ့အီလီယန်ကိုထည့်ပေးလိုက်မယ်โอเคဗျာဒါဆိုလို့ရှင်လေအီဒီမင်းထွက်လာရဲ့လက်ပနာကြီးကဖိနှားမှလဲကွာဟိုစောင်းစင်ချားရဲ့မှာအီဒီထွက်လာရဲ့ဗျာကျွန်တော်တွားဝင်မယ်ကိုကြီးစမတ်ကြီးကျွန်တော်တွားဝင်မယ်ဟဲ့အီဒီစောင်းစင်နေမှာမလားကွာဖိနှားမှလဲအော်ဒီမှာဒီမှာအော်မနီထွက်လက်ပနာကြီးပဲကွာဟာဟ
ဟုတ်တယ်ဣတိရောပန်နေကွာသူတကယ်ပဲဘာသာလက်ပနာကိုတီးခနိုင်ခဲ့ရပဲကွာဟုတ်ပြီဟုတ်ပြီဒါလေးကငါကိုကြီးစမတ်စီရှူသွားရမယ်ဣတိငါဒီမှာရပြီကွာဟိုစပွဲဘုံမှာချထားလိုက်မယ်နော်အေးဣတိရေဒါဆိုလို့ချင်းလဲမင်းလှုပ်ဆရာရှိရလေးလှုပ်ထားလိုက်ကွာငါခုနဟိုဒီကိုလေးကိုတွားပြီးတော့ကူညီထားတာကွာဟာတနေကုန်ကွာပင်မန်းနေလို့ရေလေးပါလေးတွားချိုးပြီးတော့အဲ့ဒီလေးပြန်လာခဲ့မယ်ကွာနော်ဒီနေ့ရောလှုပ်များတယ်ဟေးအလုံများတယ်ဟာအာမနက်ကလည်းမနာရောက်ကွာအခုလည်းငါဖန်အောင်တွားကူညီရအောင်မယ်ဟာကောင်းပါလေလေကျွန်တော်လေးသူများရဲ့ကူညီပြီးတော့ပဲငါပျော်ရွှင်နေရတာကွာကဲကဲအင်ကြီးလေးတော်အောင်မယ်ဟမ်ဖန်ရဲ့ကားယူငါတွားပြန်ယူပေးရမှာဆိုအင်ကြီးအစိမ့်လေးပွက်သွားလိုက်မယ်ဟာမိုက်သွားပြီကွာမိုက်သွားပြီဟေးကျွန်တော်ပြန်လာပြီဗျဖန်ရဲ့ပြီးကြပြီလားဗျပြီးကြပြီလားဟာဗန်ငါ့ကိုအပ်ဂရိတ်ကြီးအပ်ဂရိတ်ဆိုရင်အေလီယန်ကြီးလက်ဆောင်ပေးရောမှာဆိုအမလေးအမလေးအမလေးငါအဲ့အပ်ဂရိတ်ကိုအပြစ်မိုင်းတစ်ခါမှမမြင်မှုသေးဘူးကွာစိတ်လုံရှားစရာပဲကွာပြီးကြပြီလားဗျပြီးကြပြီလားဟမ်ပြီးပြီလားအီတီအချိန်ရသေးမရှိဘူးနော်မကြခင်မိုးချုပ်တော့မယ်ကွာပြီးလိုက်ကိုစမရပြီးပါပြီဗျကဲငါကြီးကိုဝှက်ကြည့်လိုက်ပါဦးโอเคကွာပြီးပြီဆိုလို့ရှိရင်လေအီတီထွင်ပေးထားတဲ့ဗန်ဒန်နံပါတ်နိုင်လေးနဲ့ဗန်ပေးထားရဲ့လက်ဆောင်ပေးရဲ့အပ်ဂရိတ်ဆိုရင်အေလီယန်လေးနဲ့ဟာမိုက်ပြီကွာမိုက်ပြီကဲငါစမ်းဝှက်ကြည့်လိုက်တော့မယ်ကွာဟာဟာမိုက်တယ်မိုက်တယ်ကွာအမလေးဒီပထမနာရီလေးကွာငါနောက်တစ်ခါပြန်မဝေးရဘူးလို့ထင်နေရကွာဟာဟာတကယ်မိုက်သွားပြီကဲဖန်ရီးအခမားလက်ဆောင်ပေးထားရဲ့အပ်ဂရိတ်ကိုကျွန်တော်စမ်းပြီးတော့ထုတ်ကြည့်ရမယ်နော်အေးကွာကောင်းလို့ရေမင်းအေလီယန်တွေကိုထုတ်တယ်နီးသိရမလားဟာဟာသိပါရဲ့ဗျာဗန်တတိမေးနေတဲ့တစ်ချိန်လုံးမှာကျွန်တော်ပဲဗန်ရဲ့တောင်ပင်ကိုယူထားရလေဗျာအဲ့တော့ဒီနာရီကိုဘလို့တုံးချမလဲဆိုတော့ကျွန်တော်ကောင်းကောင်းကြီးသိနေပြီဗျာအေးကောင်းပါပြီကွာဒါဆိုလို့ရှိရင်လေငါခုနထည့်ပေးထားရဲ့အပ်ဂရိတ်ဆိုတဲ့အေလီယန်ကိုမင်းစမ်းထုတ်ကြည့်ပါဦးကွာဟာဟာဟုတ်ပြီဗျာဟုတ်ပြီဟုတ်ပြီကဲအော်မနီထွေးလက်ပနိုင်လေးငါ့ကိုအပ်ဂရိတ်ဆိုရယ်အေလီယန်ပြောင်းမိစမ်းပါကွာဟာဗန်ကြီးဗန်ကျွန်တော်အပ်ဂရိတ်ကြီးပြောင်းသွားပြီဗျာတကယ်အပ်ဂရိတ်ဆိုရယ်အေလီယန်ပြောင်းသွားပြီဟာမိုက်တယ်ဗျာမိုက်တယ်ဒါဆိုရှင်ကျွန်တော်သွားအောင်မယ်ဗျာအချိန်နဲ့တိတ်မရှိအောင်ဆိုလေအာနေပါအောင်ဗျာကျွန်တော်ဒီပုံစံပြောင်းထားလာအောင်မယ်ကဲဣတီနေပါဘိုးကြီးမင်းတို့နှစ်ယောက်ကတော့ဗန်ကိုကူညီပြီးတော့နောက်ဆုံးငါ့ကိုပျောက်ဆုံးနေရဲ့ငါးစီးပျောက်ကားကိုတခြားရှာထားလိုက်ကွာနော်ငါ့ကိုဟို location တိထားရဲ့လေးစီးကိုသွားယူပြီးတော့ပြန်လာခဲ့မယ်ကဲကဲသွားပြီဗျို့သွားပြီဟာဟာမိုက်တယ်ကွာမိုက်တယ်ငါဒီဖန်ရဲ့လက်ပနာရေးကိုလည်းပြန်ပတ်နိုင်ခဲ့ပြီကွာပြီးတော့ဗန်ကလည်းငါ့ကိုအခွေဆိုရဲ့အေဒီယန်ကြီးလက်ဆောင်ပေးလိုက်တယ်ဆိုတော့တကယ်ကွာကံကောင်းတဲ့နေရာတည်းရပဲပြီးတော့ငါရဲ့စူပါဆိုင်ကယ်လေးကလည်းဝက်ရှော့ကနေပြန်ရောက်လာပြီကွာဟာဟာကဲငါရဲ့စူပါဆိုင်ကယ်လေးကိုစီးပြီးတော့ဗန်ရဲ့ကားလေးစီးကိုငါသွားပြန်ယူပေးမယ်ကွာဟာဟာဟာကဲစမတန်းလာပြီကွာဟာဟာစမတန်းလာပြီစမတန်းလာပြီဟေးစမတန်းလာပြီကွာဣတိပြောရဲ့ location တွေကိုငါအရင်သွားရမယ်ဣတိပြေးလိုက်တဲ့ပထမဆုံး location ရောဒီတောင်ချားလမ်းနဲ့ပဲကွာဘာလို့တောင်ချားလမ်းနဲ့ကိုငါ့ကိုနေရာပြရည်လည်းမသိဘူးဟာတခုခုကတခုပဲနော်တောင်ချားလမ်းနဲ့မှာသူတို့ကြီးပါဗျာစောင့်နေမလားမသိဘူးတေချာတာကတော့မော်စီယာကြီးခတ်ကဘန်ရဲ့ကားတစ်စီးကိုဒီတောင်ချားလမ်းနဲ့မှာလာဖွက်ထားတာပဲကွာဟာနေစမ်းပါဦးကွာငါဒီကနေအမြန်ဆင်းနိုင်မယ်အာโอเคရပြီနော်ဒီကနေဆင်းအာโอเคရပြီရပြီရပြီနီယုံကွာငါဟိုရှေ့နေမှာဘာကြီးလဲမသိဘူးလမ်းမြင်နေရရယ်ဆိုင်ကယ်ကိုဒီမှာရက်ခဲရကောင်းဝင်တယ်နဲโอเคโอเคအာဘာကြီးများလဲဟာရဲမီးလားဟုတ်တယ်မီးတွေဟာမီးတွေတောင်းတွေပါလားတောင်ချားလမ်းနေမှာဘာကြီးဖြစ်နေရလဲဘေးနားမှာလဲဘာလက်သမားကြီးလားအလုသမားကြီးလားမသိဘူးဟာတခုခုကတခုပဲကွာဟုတ်တယ်ဘေးနားမှာအာတက်တက်လေးကြိုင်ထားရယ်နော်အန်ဒီရောများတယ်ကွာဟုတ်တာဗောဟုတ်တာဗောဟာချက်4A ပဲကွာပေါ်ကားကြီးပဲဟုတ်တယ်ဒါ 4A ကားကြီးပဲဘင်းနားမှာလည်းပြီးရင်ねကြောက်ဖို့လမ်းဖို့ကောင်းနေနော်အာဒီမှာမိုင်းတွဲတူရဲ့တူလေလာမသိဘူးကွာအဲတနတ်တွေကင်ပြီးတော့အဆောင်တွေချထားရဲ့ကွာအများကြီးပဲဟာညို့ငါတခုခုတော့မှရတော့မယ်အော်မတက်နိုင်ဘူးကွာဝင်ရှင်းအောင်ပါပဲဝင်ရှင်းအောင်ပါပဲအာရှော့ကွာလာတော့ရော့ကွာခမ ्या ဦးကဟမ်ခမ ्या ဦးကဘဲကောင်းဘဲကောင်းကိုတော့ရှော့ကွာတိစားကွာမှာဟမ်ဘာလို့တနတ်တွေကင်လာလဲရှော့ကွာသိတော့ကွာโอเคโอเคโอเคရှောင်းရှောင်းရှောင်းအမလီအာရပြီကွာရှောင်းရပြီဒီဘူးရှိသေးရှော့ကွာရှော့โอเคโอเคရှင်းနေရှင်းနေရှင်းနေရှင်းဝင်ရှင်းဝင်ဘူးမရှိအောင်နော်ဟုတ်တယ်ဘူးမရှိအောင်ဟာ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 ကဲကဲ 4A ကားယူငါရပြီကွာဟာကားကြီးကတော်တော်စရဲကွာကြည်စမ်းပါဦးလက်လေးပတ်ကြီးထွက်ပြီးရောအော်တော်တော်မိုက်တယ်တော်တော်မိုက်နေကွာအော်တော်တော်စရဲကားယူပါကွာဘေးနေရလေဖြူဖွေးနေရပဲဟာအလွိုင်းနေရလေတောက်ပပြီးရောကျန်တော့ဖြူဖွေးနေရပဲအနေနဲ့ဘေးနားမှာလည်းပြီးရင်လည်းဆိုမကြခင်အသေးဦးကပြီးရင်ဟတ်လာနိုင်တယ်ကွာဟာငါဒီကောက်ကိုအမြန်ယူပြီးတော့ထွက်ပြေးရမယ်ဟုတ်ပြီဟေးဟုတ်ပြီကွာတက်ဆန်းဟာဟာကဲဘန်တန်းရဲ့ပထမဆုံးကားကြီးရောငါရပြီကားကြီးရောရှယ်ပဲကွာပုံမှန်လေးပတ်ကြီးထွက်နေရဲကွာဟုတ်ပြီကွာဟုတ်ပြီအာဒီကားကြီးကိုငါအိမ်ရှိမှာတွားရထားကောင်းမယ်ဟုတ်တယ်အိမ်ရှိမှာတွားရထားမယ်ကွာအောက်လည်းဆိုအိမ်မှာဘန်ရောပူပူရောအီတီရောစောင့်နေရဆိုငါအိမ်ရှိပဲတွားရထားရတာကောင်းတယ်ဟောအရှိမော်လည်းမီးရသိမ်းဝရောင်းလားအနီရောင်းဘူးလားတော်တော်မိုက်တယ်ကွာညာဘက်ဆိုတော်တော်လှမယ်ကွာကေကေကေအာစကားရများလို့အချိန်မရှိကွာဒီကားကိုငါ့ရဲ့အိမ်ရှိမှာတွားရထားမယ်
မချခင်မိုင်းသူရဲ့လူအားရဲ့ကားရလဲတယ်ခါမချခင်မိုင်းသူရဲ့လူတွေထဲရောက်လို့ရှင်ငါ့ကိုတနက်နေ့ဝိုင်းပြစ်နေလိမ့်မယ်ကွာအဆင်မပြေဘူးโอเคโอเคပေါ်ဆရာကြီးခါစလဲရောက်လာနိုင်တယ်အဲ့တော့ကားကအမြန်ဆုံးအေးဒီတော့တိုက်ရတိုက်မယ်တောင်ကြားလဲအချင်းတယ်အဲ့တော့ဒီကားကအမြန်ဆုံးငါ့ရဲ့ရှေ့ကိုတင်သွားမယ်เฮ้ยประมาณสงกายโยย่าล่ะพี่กว่าอ้าโยกายอ่ะตลอดไปดีกว่าละลิบัจิกาพี่โยอ่าเข้าดิเข้าดิโอเคประมาณสงผ่านทางกานี้โอ้ดีนาลิมายัดทาไล่มั้ยอ่าย่าพี่กว่ากา5สีอย่างซอสั่นหนองสั่นป่ะมะล่ะไม่ดีอ๋อสั่นเหมือนกันนะเว้ยกว่าไม่สั่นเลยช่อไม่ชิบากว่าโหบะหน้าโหแทบพี่โยกายเลยย่าเว้ยโอเคจะซิโยย่าล่ะพี่ซอดุริยะโลเคชั่นโตมาเว้ยกว่า Let's go เฮ้ยนิยงกว่าทีตะคาก็รอแอนเนียมาไม่ป่มมั้ยเนาะอ่มะลิอ๋อลาคันนี่ดิไอ้หยอกเย้ทุกข์เว้ยไอ้หยอกเย้ใช่ป่ะบายลาคันเนี่ยแหละกว่าอ๋อทุกข์เว้ยหยอกนี่บองนี่บองอ่ะด่าอยู่ชิงจ่ออ่ะมั้ยอ๋อหยอกกว่าไอ้หยอกๆดิเค้าแอนเนี่ยมาไม่ปုံเว้ยกว่าชื่อมาอ้าวนี่แหละมาอีเว้ยพี่แล้วโหชื่อมาอ่วยถั่วเนี่ยบายแล้วไม่ดีกว่านี่บองกว่างาหม่ำรู้เนี่ยแล่นฉิดออกมั้ยตะคู่ๆก็ตะคู่เว้ยกว่าเนี่ยก็ทุซ้านนี่หอดดิกว่าอ่วยถั่วนี่ไผลงเนี่ยนี่พี่อ่วยเนี่ยบายแล้วไม่ดีกว่าอะสไปเดอร์แมนกี้หมดล่ะအဟိုးဒီဟိုးဒီအရာဖန်တန်နဲ့ရစပိုက်တာမန်ကီပဲကွာစပိုက်တာမန်ကီကကားထိတ်မှရက်နေပါလားတော်တော်မိုက်တဲ့ကားကြီးပဲကွာအနောက်မှာလည်းအငွေ့ထွက်နေတယ်။ဘာငွေ့လဲမသိဘူးနော်။နည်းနည်းထူးဆန်းနေတယ်။အဆောက်နေရာတော်တော်များတယ်ကွာ။တော်တော်ပြန်နေရှော့မရှိပါဘူး။ခုနလေဆာနှက်နေပဲငါအမြန်ဝင်ပြီးတော့ရှင်းလိုက်လို့ရှိရင်တော့အဆင်ပြေပါပါ။ Okay ကွာဟုတ်ပြီဟုတ်ပြီ။စပိုက်တာမန်ကီမကားလို့စပိုက်တာကင်းကောင်ပဲဖြစ်နေပါသေးကွာ။ငါဝင်ချပါမယ်။ลาบีเฮ้ลาบีลาบีถ้าซวยเนาะบันเยดุริยะเมี่ยวโคกันได้ยะกาสไปเดอร์แมนกี้เยกาเบกว่าก้าวมีกว่าหายใจเส้นทวายตัวเยลาบีเฮ้วีอ๋อเหยาวีจ่อเล้นนี่อ่ะตลอดไต่ปัดดาเบลาบีบดูบันเปียจาเนาะกว่าเฮ้ลุยกระเปี่ยวขึ้นไล่ซันฮ่าโยกว่าโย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 ว่าชิ้นซะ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 โยกว่าย่อลาบีอ่ะมาละเป็บบอလက်ပြုံးလာပြီရှော့ကွာအာကြီးစမ်းပါကြီးစမ်းပါလာပြီတော့လက်ပြုံးရှော့ကွာမှာဟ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 ာโอเคပေါ့ပြီဒါပဲကွာဒါပဲဒါပဲအောင်းတော့ရှင်းလိုက်ဟိုမှာတယောက်ဒီလူကပြန်ထလာရဲ့ဟာတာကြုံကွာမှာတာကြုံကွာတာကြုံကွာတာကြုံကွာโอเคရပြီဟာစပိုက်ဒါမန်ကြီးကရမိုက်လိုက်တာကွာတကယ်ပိုက်တယ်ကြီးအိုးမိုင်ဂေါ့တကယ်ရှေ့ကြီးပဲကွာဒီမှာစပိုက်ဒါမန်ကြီးကမတည့်ရနေရကွာအာဘိုင်းဒဝေးစပိုက်ဒါမန်ကြီးကလည်းတက်ခါလီးပဲနော်သူကပင့်ကူဆိုဟုတ်တယ်ကွာတကယ်တမ်းပင့်ကူကခြေရ6ချောင်းမလားဒါပေမဲ့သူ့မှာ6ချောင်းပဲပါတယ်အနောက်မှာအမီနဲ့ဆိုရင်တော့9ချောင်းပေါ့နောက်ဆက်တစ်ချောင်းကဘယ်နားမှလည်းမသိဘူးထားလိုက်ပါဦးโอเคဒီကားကြီးကအမြန်အလစ်တုတ်ပြီးတော့ပြေးရမယ်ကွာကဲဒီကားကြီးကွာဖုန်းအဲ့ကားရဲ့တော့မပူမိုက်နေလေဟမ်နေပေါင်းတော့ကဘာစံလဲဟာယောင်ပိတ်ကူပိတ်ကူအများကြီးပဲကွာဟာဟာဟေးယောင်ခုနခုနလူတွေလူတွေကပိတ်ကူဖြစ်ပြောင်းလဲသွားတာပဲလူလူတွေတက်မှမရှိကြရဘူးပိတ်ကူပုံစံတွေပြောင်းကုန်ပြီဟာတကောင်တကောင်ငါးစီပြေးလာပြီဟာယောင်ဖာဖာဖာလောက်တာအများကြီးပြေးလာပြီဟာအများကြီးပြေးလာပြီကိုရောယောင်ရေပိတ်ကူအများကြီးကားတော့ကိုလိုက်လာပြီဟာကဲပေါင်းကွာအဒီပိတ်ကွေအမြိုင်ကဘလို့ချရပါလေအမလေးကြည့်ကြပါဦးညိုးတော့ပိတ်ကွေအမြိုင်လေးလာပြီးကွာဟုတ်သားပဲကွာစပိုက်ဒါမန်ကြီးရဲ့ကားဆိုသူ့ရဲ့ကားကိုပိတ်ကွေရဲ့စောင့်နေရအာဒုက္ခပဲရောက်ရေးဒုက္ခတော့မလေးကြည့်ရပါဦးဟုတ်တယ်ကွာပိတ်ကွေရဲ့ဖင်ပေါ်မှာလဲဗန်တန်ရဲ့လိုဂိုကြီးကွာဟာညိုးညိုးမဖြစ်သေးကွာဒီပိတ်ကွေကဘလို့မှရှင်းလို့ရမှာမဟုတ်ဘူးအာရှော့ကွာရောက်ရေးဒုက္ခပဲရောက်ရေးအမြိုင်လေးလာပြီးကဲပါဦးကဲပါဦးညိုးကြည့်ကြပါဦးကြည့်ကြပါဦးဟေးဟေးမလာတဲ့တော့မလာတဲ့မလာတဲ့မလာတဲ့မလာမလာကြတဲ့မလာကြတဲ့မလာကြတဲ့လို့မလာကြတဲ့လို့ဒုက္ခပဲမရောက်ပြောက်ခါမနိုင်တော့ကွာဟာနေပေါင်းငါခုအတိရရေငါ့ကိုဗန်ပေးလိုက်တဲ့အက်ခရစ်ဆိုတဲ့အေလီယန်ရှိနေရပဲဟာဟုတ်ပြီအက်ခရစ်ကိုငါထုတ်တော့ဖို့အချိန်ကျပြီကွာကဲအော်မနီချွေငါ့ကိုအက်ခရစ်ဖြစ်ပြောင်းလဲပေးစမ်းပါကွာအပ်ဂရိတ်ဟာငါအက်ခရစ်ဖြစ်သွားပြီကွာနေစမ်းပါကွာဒီပင့်ကူတင်ပုတ်ကူငါတို့ကိုလိုက်လာရဲဆိုတော့ငါတို့ကိုချနေလဲငါပဲရှော့သွားလိမ့်မယ်ကွာပင့်ကူစိတ်ကအမလီတော်တော်ပြင်းနေပုံပဲအဲ့တော့ငါအက်ခရစ်ကိုတုံးပြီးရောဟိုကားကိုဝင်ပူးရမယ်ကွာဟုတ်တယ်ဟုတ်တယ်စပိုက်ဒါမန်ကြီးရဲ့ကားကိုငါဝင်ပူးပြီးရောအမြန်ပြေးရမယ်ကဲစပိုက်ဒါမန်ကြီးရဲ့ကားလေငါဝင်ပူးလိုက်ပြီကွာဟာကားကြီးကအစိမ်းအောင်ပြောင်းသွားပါလားကွာဟာဒါဆိုတော့ထေချာပြီးတော့ငါဒီကားရဲ့ဝင်ပူးလိုက်တာထေချာသွားပြီကဲပင့်ကူကြီးဘေးဖက်စားကွာသွားပြီသွားပြီမလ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 ီအမလီကဲကဲပြေးပြီကွာစပိုက်ဒါမန်ကြီးရဲ့ကားဆိုဟုတ်တော့ဟုတ်တယ်ကွာစပိုက်ဒါရဲ့အများကြီးဝန်းရံနေရဒါပေမဲ့ကိစ္စမရှိပါဘူးဟာအက်ဂရိတ်ရှိရလေကွာသူများရဲ့ပြင်တော့တရေချောက်တဲ့အချိန်မှာပဲကွာကားထဲမှာလူလည်းမပါဘူးကဲလူပါပါရေးမကြည့်ဘူးကွာဒီကားကိုငါအင်ရှူအပြန်ပြန်ယူသွားမယ်ဟုတ်ပြီရုပ်တရက်လမ်းမှာမော်ဆရာကြီးဟတ်စ်နဲ့တွေ့နေအောင်မှာ
ကားထဲမှာဘသူမှမပါဘူးဆိုဟောဒီကားကိုတရဲ6နှစ်လို့ပဲထင်သွားမှာကွာဟောမီတော်မီဒီကားကိုငါအိမ်ကိုပြန်ယူရမယ်ဟာဟာကားရတော့ပိုက်တယ်ကွာအရှိမစပါဒါမန်ကြီးရဲ့ရုပ်ကြီးနဲ့အာမလေးလက်ပြီးဟေးဟေးဟေးဘန်တန်ရဲ့ဒုတိယမြောက်ကားကြီးရောရလာပြီကွာအာဟိုမှာ4ရဲ့ကားရှိနေတော့မယ်ဟုတ်ပြီဟုတ်ပြီဒီ4ရဲ့ကားပေးမှာစပိုက်ဒါမန်ကြီးရဲ့ကားလေးကိုငါရက်လိုက်မယ်ကွာအဖဖိုးဤဒီကိုအခုထိဖြစ်ချလို့မရသေးဘူးထင်တယ်ကွာအခုထိပြောင်းမထွက်လာကြသေးဘူးဟုတ်ပြီကားကိုဒီမှာရက်လိုက်မယ်အဲပြီးရင်ကားတွေကနေပြီးတော့ငါဝင်ဘူးသားကိုပြန်ထွက်ရမယ်ကွာဟတ်ချလောင်းကဲကားရောက်ထွက်သွားပြီကွာအဲကားအားလုံးအောင်နှစ်စီးရပြီဆိုနောက်ထပ်နှစ်စီးကြံမယ်ဟုတ်ပြီဟုတ်ပြီအဲငါရှားမှာ၄စီးဆိုနောက်ထပ်နှစ်စီးပဲကြံမယ်နောက်နှစ်စီးကဘယ်အေလီယန်တွေရဲ့ကားဖြစ်မလဲမသိဘူးကွာစိတ်လုံရှားစရာပဲကွာဩဒုက္ခပဲကွာလက်ဘက်ကနာကြီးကအားလာကုန်နေတယ်ဟာတော်တိရပေါ်ဟိုပင့်ဝေကြရဲမှာအားကုန်သွားရင်တော့ငါခွိသွားလိမ့်မယ်ကွာအိမ်ရှိရောက်မှာအားကုန်လို့တော်တိရကဲကဲထားလိုက်ပေါင်းကွာနောက်ထပ်တတိယပြောက်သူကြီးရှင်းကိုငါအမြန်ပြေးရမယ်ကွာဒီတော့ဘယ်အေလီယန်ရဲ့ကားဖြစ်မလဲမသိဘူးကွာစိတ်လုံရှားရေးတွားမယ်တွားရှာမယ်ကွာဟိအောင်ရေးဟိအောင်ရေးဒီနေရာကြီးရောက်ပူချမ်းမဲ့ပုံပဲကွာအထဲမှာလည်းငါတနက်တန်ရီလိုရောင်ကြီးတန်ရီလိုကြားနေရရေးဘာလည်းမသိဘူးနည်းနည်းကြည့်လောက်အောင်မယ်နေစမ်းပါဦးနေစမ်းပါဦးကွာဟိုရှိမှာဟိုရှိမှာအဲ့ဒါဘန်တန်ရဲ့ကားကြီးမလားဟုတ်တာပေါ့တေချာပေါ့ဒီငါအဓိကကြည့်လောက်အောင်မယ်ဟာအဲ့ဒါဟာဟိအောင်ရေးအဲ့ဒါကန်တော့ဘောကြီးမလားဟုတ်တယ်အဲ့ဒါကန်တော့ဘောရဲ့ကားပဲကွာဟာမိုက်တယ်ကွာအရှိမဘော်လုံးလေးရောပါတယ်အဖေလုံးဖောင်ပြောင်းတဲ့ပုံလေးပါတယ်ဟာဘေးနားမှာရောနော်ဘေးနားမှာရောအဆောင်တွေအများကြီးပဲကွာငါတနက်ချိန်နဲ့ဝိုင်းချိန်ထားရဲ့ဒီတိုင်းတော့ကတ်သွားလို့အဆင်မပြေဘူးဖြစ်နေနော်အာမတက်နိုင်ဘူးကွာဝင်ရအောင်ပါပဲဟာလာကွာလာစမ်းအမလီအာဟေးအမလီကဲလာပြီဟေးအာတေးပြီအာတေးပါကွာဟာရောချက်စီရောချုပ်ကုန်ပြီအာအာရောင်ရေဘေးတော့စိုးနေခါလာလာစမ်းပါလာစမ်းပါဟေးရောင်ရှောင်းကြီးရဲ့လက်ပြစ်တဲ့ရောင်အဆင်မပြေဘူးနော်အစမပြေဘူးတော့ဝေးဝေးချက်စီဝေးရောကွာရောကန်တော့ဘောရဲ့ကားရတော့မိုက်တယ်ကွာအောက်ကဘာဖြစ်နေရလဲအကြည့်ရဒီကားကိုရှော့ကွာဒီကားရဲ့ကန်တော့ဘောရဲ့အစွမ်းတွေကိုပြန်ထုတ်နေရတဲ့နဲကွာအားရောအစမပြေဘူးတော့အာအော်ဒုက္ခပဲလဲသွားပြီကွာငါဘာမလုပ်ရမင်းကလဲသွားပြီမင်းတော့လဲသွားပြီအမလီဒါစမ်းပါရောဒါစမ်းပါဟမ်လာစမ်းပါရောတိတ်အော်သူပြန်လိမ့်နေအပိတ်ကွာရှော့ပြီလားဟာရှောင်းဝိုင်းကွာရှောင်းဝိုင်းဟေးကန်တော့ဘောရဲ့ကားရပြီကွာဟာတော်တော်ဘိုက်တယ်ကွာကားရရှယ်ပဲကွာအာနေရောကွာငါထင်တာမှန်နေဒီအောက်ကနေပြီးတော့ကန်တော့ဘောရဲ့စွမ်းတွေကိုပြန်ဆုပ်နေရပဲကွာအော်ငါတဘောပေါက်ပြီလက်စတော့မော်စီယာကြီးခက်စကဘာလို့ဘန်တန်ရဲ့ကားကြီးကိုခိုးသွားလဲဆိုလုသွားလဲဆိုသူကဒီဘန်တန်အိလီယန်ကြီးရဲ့စွမ်းတွေကိုပြန်ထုတ်ချင်လို့ကွာနေပေါင်းကွာငါကားရဝင်လာအောင်မယ်အာအမလီအာကားကြီးကလက်နဲ့ပိတ်နေရကွာနေဘယ်ကနေဝင်ရမလဲအာဒီပါတကားဖွင့်လို့ရရဲ့ထမောင်းโอเคยาบๆဝင်လိုက်ပြီအာအယောင်ရေကားရမိုက်တယ်ကွာမြန်လဲမြန်တယ်အမလီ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 ဟာတကယ်ရှယ်ပဲယောင်ရေအနောက်ကဘေးပါလေအဝါယောင်ပြီးရင်ထွက်နေရဲကွာအာတကယ်လမ်းစားကြီးပဲမိုက်တယ်မိုက်တယ်ကွာအမလီမလီဇေဟာဇေနော်ဇေနော်အစမပြူးနော်အမလီမလီမလီအဲလောတဲ့ငါကား30ရှိသွားပြီနော်အမ်4ရဲ့ကားရဲ့ဒုတိယမြောက်ကစပိုက်ဒါမန်ကြီးရဲ့ကားရဲ့အခုကန်တော့ဖောရဲ့ကားရဲ့ဟာဘိုက်သွားပြီကွာနောက်ဆုံးသစီပဲကျန်တော့ရေကွာအော်လေးလေးလဲတယ်ရောင်ရေအာဟေးတေးတေးလေးမလေးမလေးဟာတော့ကကန်တော့ဘောလေးဆိုတဲ့တိုင်းပဲကွာဘောလုံးလိုလဲနေရပဲအမလီမလီမလီဟုတ်တယ်ကားရဘောလုံးလိုလဲနေရေကွာဟင်းထင်းရတော်တော်ခက်တယ်ကွာဟာအရှိမလည်းမိုက်တယ်ကွာကန်တော့ဘောရဲ့ဘောလုံးပုံစံပြောင်းသွားရဲ့ခါကြီးအရှိမဘောလုံးကြီးတင်လာတယ်တော်တော်မိုက်တယ်ကွာဟုတ်ပြီအဲလောစင်ငါဒီကားကိုငါ့ကြီးကိုပြန်တင်သွားမယ်ကွာအခုတော့ဆိုရင်တော့ဘိုးဘိုးနဲ့ဤတီလေအဖြစ်ရှာလို့ရလို့ဒါမသိဘူးအဲဒါရင်တော့ထားပါဦးကွာငါလောတဲ့ကားကိုအိမ်ကိုပြန်တယ်ဝါမယ်ရောက်လာပြီဟေးရောက်လာပြီကားဘော်လုံးလိုမျိုးအယမ်းမြန်နေရောငါမနဲ့ထိတ်နေရရဲ့ကွာအဲဟုတ်ပြီဟာကဲ4ရဲ့ကားရဲ့စပိုက်ဒါမန်ကြီးရဲ့ကားရဲ့အခုဒီမှာကန်တော့ဘောရဲ့ကားရဲ့ကားရောတော့စုံသွားပြီကွာနောက်ထပ်စီကဘယ်အေလီယန်တွေထပ်တွေ့ရအောင်မလဲမသိဘူးကွာဘာတို့ကားဖြစ်မလဲမသိဘူးဟာမလီစိတ်ဝင်စားစရာပဲဟေးကဲဘော်ဘော်ဤဒီအာဖမ်းရင်ခမောင်းမပြီးကြသေးဘူးလားဗျာစစ်စေးရဟေးငေါကောင်ရေမပြီးသေးဘူးကွာဒီမှာမင်းရဲ့ညီဣတီယာစစ်စေးရေလုံနေတော့မဲကွာဟုတ်ပြီဗျာဒါဆိုရှင်ကျွန်တော်နောက်ဆုံးချက်နဲ့ဒေးစီပြောက်ကားကိုသွားရှာလာအောင်မယ်ဗျာကဲအားလုံးပဲအစီအမေကြောက်ပါလေဗျာကျွန်တော်လည်းဒိုးပြီဒီနားကိုဒီနားပဲကွာနေရာတိကျတော့ဒီနေရာပဲဒါမဲ့ဒီနားမှာဖေးချန်သူတွေဖေးအဆောင်တွေမှလည်းငါမမြင်ဘူးကွာဣတီပြားရတဲ့နေရာမှားများမှားရတာမသိဘူးကွာဒီနေရာတိကျရင်တော့ဒီမှာလုံချုံကြီးတွေအများကြီးရှိနေရမှာပဲကွာဘာလို့မရှိရလဲဟာရေနေုံနေုံဟိုရှိပါဟုတ်ရှိပါဘီနေကွာဘာဖြစ်နေလဲမသိဘူးအာနေစမ်းပါဦးကွာနေစမ်းပါဦးဘာဖြစ်နေရလဲကွာဒီမှာတခုဖြစ်နေအောင်သိကြရင်ဟာဟိရောင်ကြီးအဲ့ဒါဟိ plus ကြီးမလားကွာဟုတ်တယ်အဲ့ဒါဟိ plus ကြီးပဲဟိ plus ကိုဘာကြီးလုံနေရလဲမသိဘူးမြို့ကွာငါအရှင်းသားလေးနဲ့တိုးကြည့်တော့အောင်မယ်ဟုတ်တာပေါ့အဲ့ဒါဟိ plus ပဲကွာဟိ plus ကိုမီးနဲ့မုံနေရလား
อ่าทุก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 ครับพะพะพะโลมีเนี่ยม่งเนี่ยแหละฮิปเลสกูอ่านี่ซ้ำมองกว่านี่ซ้ำมองเฮ้ยเดี๋ยวกว่าพี่น้ามามีตะแหน่งจริงเนี่ยม่งเนี่ยพะโลม่งเนี่ยแหละโอ้ my god อย่างเหี้ยไล่อ่ะจ๊ะฮิปเลสเนี่ยตายอ่ะไล่อ่ะฮ่าๆเขาว่าเลยมีเนี่ยตองเนี่ยกว่าพี่น้าเลยมีเนี่ยถั่วเนี่ยตลอดล่ะไปกว่างาเทนน่ะอ๋อฮิปเลสเนี่ยกาวปูพี่โอชั้นว่าโหมอดิฟายลงเนี่ยปုံมั้ยกว่าฮ่าๆอเซนที่ไล่เลยกว่าฮอบบี้ฮอบบี้อ่างาโหลูกตะคายရှင်းပြီးတော့ဒီကောက်ကိုအပြန်ပြန်တည်သွားမယ်ကွာအမ်ပြီးတော့ဒီနေရာမှာကတခြားစောင့်နေရောမမြင်ရဘူးကွာသူ့ကြောက်ပဲရှိရတယ်နဲဟာဟာအဲ့တော့ငါသူ့ကိုစစ်ဆေးမမြန်ပြီးတော့နောက်ဆုံးကြံတဲ့ဗန်တန်းရဲ့ငါးစီးပြောက်ကောက်ကိုတိုးပမာဖွက်ထားရဲဆိုတော့ငါတခြားမေးရမယ်ကွာဟုတ်တယ်အဲ့ကြံမစိုးကဲလာလေရော့ကွာဟေးဟေးခမရခမရမလုပ်နဲ့နော်ခမရခမရဘာဘာမှလည်းမချိုးစားနဲ့ကျွန်တော်ခမရကိုตาหน้าเนี่ยปิดไล่มาเนาะเฮ้ยงาบ่มาไม่รู้บ่กัวบ่มาไม่รู้บ่กัวงาบ่ปิดบ่เนี่ยกัวงาเลยงาไข้ลุลงบ่บ่กัวห่อพี่จนไม่เอาบ่แม่นพี่ขะเหมียดีก้าโอ้เบี้ยนี่พี่ก็ชะลาเลยพี่ขะเหมียก็บ่ดูไข้น่ะเลยงาอูเหรองาโอ้เสียอีไข้น่ะบ่กัวหมอเสียอีฟาสงาไข้น่ะถ้าซะจนเทเนี่ยหม่ายบ่เปียห่อพี่ห่อพี่ท้าไล่อ๋อเอ้อดีก้าโอ้จนอยู่วามั้ยขะเหมียจนนอกกูไล่แฟนบ่มาจู้ตาบาเนี่ยพี่ก็จนนอกซ้อมเบ้งก็ทุกขะเหมียก็เมิมั้ยอ่ะบาเด้สู่อ๋อခင်ဗျားတို့ခိုးတာရဲ့ဖန်တန်းရဲ့ငါးစီးပြောက်ကဘာဖတ်ထားရလဲဗျကျွန်တော်တို့ဒီမျိုးရဲမှာလိုက်ရှာမျိုးသွင်းမအောင်မျိုးပြင်မအောင်ဘယ်ညာမှမတွေ့ရအောင်အဲ့တော့ကျွန်တော်ထင်တော့တခြားနိုင်ငံအောင်ဗျခင်ဗျားတို့တည်သွားလာကျွန်တော်မေးရအောင်မှမှန်ဖြစ်နော်မဟုတ်ရင်ခင်ဗျားခေါင်းထဲကိုကြီးစံဝင်သွားမယ်ဥပမာဟောဖေဖို့မယ်ကွာနောက်ဆုံးကြံရှိနေတဲ့ဖန်တန်းရဲ့ငါးစီးပြောက်ကကြီးอ่ะအီချစ်မှာကွာအီချစ်မှာဗျာအီချစ်မှာဟုတ်လားဟာတို့ပါပဲဒါဆိုရင်ကျွန်တော်အဲ့အီချစ်အထိကိုလိုက်ပြီးရရှာမယ်သဘောဖြစ်နေပြီဗျအထားအောင်ဗျခင်ဗျားကျွန်တော်နောက်ကိုလုံးဝမလိုက်ခဲ့ရေနော်ကျွန်တော်ဒီကားကိုယူပြီးတော့ထွက်သွားမယ်ခင်ဗျားစီအရေကိုလည်းခင်ဗျားလမ်းပြီးတော့ဖုန်းဆက်အကြောင်းကြားမယ်မစင်းစားနဲ့ချလာဥရောငါဘာမလုပ်ပါဘူးကွာငါချုပ်ပါရေကွာငါဘာမလုပ်ပါဘူးကွာဖုန်းလည်းမဆက်ပါဘူးကွာကဲကောင်းပြီကွာငါဟီပလက်စ်ရဲ့ကားထဲကိုဝင်ရမယ်ဟမ်ရပြီဟာဟာဟာကားကြီးကတော်တော်ပိုက်တယ်ကွာတော်တော်ပိုက်တယ်အိုးမိုင်ဂေါ့ရောင်ရေးမိရတောင်းနေရဟေးမိရတောင်းနေရဟာဘောကလည်းမိတောင်းနေရကွာဘေးဘက်နှစ်ဖက်ကလည်းမိတောင်းနေဟာနေပါဦးအဘိနာစီတိုင်ကြီးနားပြက်လာစီတိုင်ကြီးမီးလောင်မီးထားပေါက်သွားတယ်ရေကွာငါအဲ့ဒါကိုထက်ဆန်းနေတယ်ကွာဘိနာမှာစီတိုင်ကြီးရှိလားမသိဘူးစီတိုင်ကြီးဘုံတွေရှိလို့ရှိရင်အဲ့နားကိုငါဖြတ်သွားရင်စီတိုင်ကြီးဘုံတွေထားပေါက်သွားလိမ့်မယ်ကွာအဲနေုံတုံငါစီတိုင်ကြီးဘုံကိုထက်ရှာရမယ်ဟိုရှင်းမှာစီတိုင်ကြီးဘုံလားမသိဘူးဟုတ်ပြီဟုတ်ပြီငါထက်ဆန်းကြည့်ရမယ်ကွာဟုတ်ပြီဒီနားကိုငါဟီပလက်စ်ရဲ့ကားနဲ့အနားကက်သွားလိုက်မယ်အဲဒီမှာမီးရှို့လိုက်မယ်ဟာဒီဘုံကြီးကမပေါက်ဘူးကွာအချစ်ရရှိတိုင်ကြီးလားမသိဘူးစီတိုင်ကြီးဘဟုတ်တယ်နဲ့ခုနစီတိုင်ကြီးရောက်ထားပေါက်သွားရေကွာရေကွာဟုတ်တယ်ဘိနာမှာရှိရှိကားလည်းနေတဲ့ခါဟုတ်တယ်ဒါရှည်ကြီးကွာအဆုငါစီဘုံကိုသွားရှာရမယ်စီဘုံကအဟုတ်ပါခမစီဘုံတွေ့ပြီဟုတ်တယ်အဲ့ဒါစီဘုံအဲ့ဒါစီဘုံကနေနေအနားကတ်လိုက်မယ်အေးအာဟုတ်တယ်ခွာအပေါက်တယ်ခွာဟာတီဘလက်ရဲ့မီးရတော့ပြင်းလာပဲခွာငါရဲ့အသွေးကလေးမှာငါတော်တော်လောင်နေပြီခွာဘိနာမှာလည်းဘိနာမှာမီးရောက်နေဆိုအမလေးမီးအထဲမှာအဲကောင်ကတော်တော်အဆုံးထိပြင်ထားလို့တော်ရည်ရေးမဟုတ်ရင်တော့တခါရဲ့လုံးဝငချိတ်ဖြစ်သွားလိမ့်မယ်ခွာလုံးဝစမတန်လားဗန်စမတာဗန်စမအကင်ဖြစ်သွားလိမ့်မယ်เดี๋ยวๆที่ก้าวอ่าหนีบ่กว่าที่ก้าวตัวมาขนาดแยกให้ไล่มั้ยที่ก้าวงาไอ้ที่เปลี่ยนเต็นอยู่รู้สิไอ้เฉิงปูจ่าเอ้กว่างาอีจิติได้อย่างออกมาซออ่าหนีอยู่ๆก้าวตัวมาแยกให้ไล่มั้ยอ่ะหอบีก้าวลาขอพูดตัวอีดีโอพ้องซัดไล่มั้ยเอ้ยอีดีอ่ะหัวกว่าที่มางาฮิปเลสเนี่ยก้าวชาผิดได้เอ้กว่าโลเคชั่นเอาดีไซน์นํามากว่าล่ะเออดีไซน์นํามากว่างาบิ้นโอ้GPS ก็นี่โลเคชั่นเปิ่นถอดไปแล้วล้ําพูดไล่มั้ยกว่าเออฮิปเลสเนี่ยก้าวมิลาอยู่ไล่งาอีจิโกเลี่ยงออกมั้ยกว่าฟันเตยနောက်ဆုံးကားပေါ့เนาะငါတို့ရဲ့နောက်ဆုံးရှာနေရဲ့ငါးစီးပြောက်ကားရဲ့ location ကိုငါတိပြီးกว่าအဲ့ဒါကအီချစ်မှာပဲ2000 years later ငါတကယ်အီချစ်ကိုရောက်လာပြီกว่าကဲခုနဟိုလူပြောလိုက်ပုံရတော့အီချစ်မှာနောက်ဆုံးဖန်တန်းရဲ့အခုခံလိုက်ရရဲ့ပြင်စမပြောက်ကားရှိရတို့ပြောရေกว่าဒီမှာလာဖွက်ထားရတို့ပြောတာပဲအမလေးရမင်းအီချစ်တွေပါရောကောက်ရောက်လာအီချစ်ကိုတခါမှမရောက်ဘူးกว่าမင်းတို့ဟိုရှိမှာအမ် PC နဲ့ဘာလေးလည်းမသိဘူးလူလေးလည်းမသိဘူးမြင်နေရရဲ့ကွာဟုတ်ပြီအမ်နေငါဟယ်လီကော်ပတာကိုဒီမှာဆင်းလိုက်မယ်ကွာညမှာဆင်းလိုက်မယ်အမ်နေဟယ်လီကော်ပတာတိတ်ကောင်မောင်းတယ်ဦးကွာပြပြဆင်းရမယ်အမ်ဟုတ်ပြီအမလီပြပြโอเคရပြီကဲလာလီရော့ကွာလာလီရော့နောက်ဆုံးပြစမမြောက်ကဟိုရှိမှာရှိပဲထင်တာပဲအီချစ်ကြီးကတော်တော်ပူတာပဲကွာနေရာလည်းပူချစ်ပြီးတော့ကျန်ဟာဟာဒီမှာလေအီချစ်ရုပ်ထုတွေအများကြီးပဲကွာဟုတ်ပြီဟိုးရှိမှာငါဟုတ်တယ်ကွာလူမြင်နေရရေကွာလူတွေမြင်နေရရေအဲ့နေရာမှာဖြစ်ဖို့အများကြီးငါပြေးတက်သွားလိုက်မယ်ကွာဟာနေစမ်းမအောင်အရှိမှာရောင်ကြီးထွက်နေပါလားကွာဘာဖြစ်နေလဲမသိဘူးငါတော့ကြည့်လောက်အောင်မယ်ဒ
ေးမှလည်းအဆောင်နေအများကြီးပါလားဟာဒီလူကြီးဒီလူကြီးကငါမြင်မှုလို့ပဲကွာဟာအဲ့ဒါဟိုဟိုဟိုပေါ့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 ဆရာကြီးအောက်လန်းဆရာကြီးဟတ်ပဲကွာသူပါတီရောက်နေရလားဟာဒုက္ခပဲငါတိုက်ဖက်ပြီးတဲ့တိုက်ဖက်ပြီးတဲ့နေစမ်းပါဦးကွာငါမသိမသားနဲ့ဘေးကိုပြုတ်ဝင်လာအောင်မယ်အနောက်မှာဟာဟေးအောင်ကြီးအနောက်မှာပြူပန်းခိုးဆော့ရဲ့ကားကြီးပဲကွာဟာဖန်တဲ့နောက်ဆုံးကျန်တဲ့ငါးစီးပြောင်ပျောက်နေတဲ့ကားကြီးကဒီကားကြီးပဲဟာကားကြီးကစော်မိုက်တူကွာတော်မိုက်တူကွာနေပါဦးဟိုလူကငါဘလို့ရှင်းရမလဲမသိဘူးတခုခုကလောက်ပါနဲ့တူပဲနော်ဒီလူငါကားကိုယူသွားလို့ရှိရင်ငါနောက်လာတယ်မှာတေးကြရဲကွာကားကြီးရောတကယ်မိုက်တယ်ကွာအပေါ်မှာ human ghost ဆော့အကောင်အကြီးပဲကွာပြီးတော့ဘေးမှာဟာဘေးမှာအတောင်မလေးပါပါနေရလားအတောင်မှခုမှပေါက်လာတော့ခုနကမပေါက်သေးဘူးကွာတော်တော်မိုက်တယ်ဟေးကားကြီးတော့မိုက်တယ်ကွာအာနေစမ်းမအောင်ကွာဒီမှာကအာမော်ဆရာကြီးဟတ်စကောဟိုရှိမှာသူ့တပည့်နှစ်ယောက်လည်းရှိရဲကွာသူ့တပည့်နှစ်ယောက်ကဒုံးနဲ့ပြေးရိုက်လိုက်ရင်ဆင့်ပြစ်မယ်ထင်တယ်ဟာဒါစားကွာအရှော့ကွာအော်လွယ်နေအမလေးအရှော့ကွာဟာရင်ဘာလို့လွယ်နေရလဲရှော့ကွာအာရဲရိုက်လို့ဘာလို့မရလဲကွာအရိုက်စမ်းပါကွာရိုက်စမ်းပါအာရဲဘာလို့ရှိလို့မရလဲကြည့်ရမမော်ဆွမ်းမြတုံးသားလားမသိဘူးဟာရှော့ကွာရပြီကွာဒါစမ်းတော့ကောဟာရော့ဟာတကယ်ရိုက်လို့မရဘူးကွာသူအမော်ဆွမ်းကြီးတုံးသားရဲ့ထင်တယ်ဟာရှော့ကွာဟဲရှိမရောက်ခရှိမရရဲ့မိုင်းနဲ့ကပ်ပြီးတော့ကျုံလိုက်တော့မယ်ရော့မအိမ်မတလုံးလာတန်းပါနောက်တစ်ခေါက်ဟမ်ရှိလို့မရရဲ့ကောင်လေရော့အဲ့မှာဖိမတလုံးโอเคရပြီကဲ3 2 1ရှော့ကွာရှော့သွားပြီကွာရှော့သွားပြီကဲသူတပည့်ညကိုရှင်းသွားပြီဆိုဟိုဘဲကြီးကိုငါကျုံအောင်မယ်ကွာဘဲကြီးမော်ဆရာကြီးခက်ခင်ဗျဘယ်မှပြေဖို့မကြိုးစားနဲ့ရော့ဟာနေပေါင်းနေပေါင်းသူပျောက်သွားပြီကွာဘယ်ရောက်လဲမသိဘူးတတိုင်းရဘိုင်းယုံဘိုင်းကြံခဲ့ရလေအနူဘစ်ရုပ်ထူပြီပါလားကွာကြည့်ရသူခနာကိုအခွန်ကြီးပဲကြံခဲ့ရပဲသူဘယ်ရောက်ချက်သွားလဲမသိဘူးဟာဒုက္ခပဲတိုင်တော့ပဲဖြစ်နေတိုင်တော့ပဲဖြစ်နေငါဘလို့လောက်မလဲမတတ်နိုင်တော့ဘူးကွာငါဒီ human ကိုစောကအယူအပြန်ယူပြီးဖြတ်ပြရပဲကောင်းနေကွာတက်ပြီဟဲတက်ပြီတက်အပြန်တက်ဟေးပြေးမအမလေးဘယ်ချိန်ပြောင်းလာမလဲဆိုတော့မပြောနိုင်ဘူးကွာပြေးပြီရောက်ရေးကားကြီးရောက်တော့မိုက်တယ်ကွာကားရတကယ်ရှယ်မိုက်တယ်ကွာ oh my god ယောလက်ကြီးစံတန်းပြီးတော့ဒီဘောပြန်မှုပြင်နေရပုံပဲကွာအခုမှလည်းအတော်ဝင်နေဆိုတော့မိုက်တယ်ဟုတ်ပြီငါဒီကားကြီးကိုအပြန်ယူရမယ်ကွာအမလေးဤချစ်ကနေအပြန်ပြန်ထွက်ကမယ်ဟိုပေါ်ဆရာကြီးဘယ်ချိန်ဘလို့နေရာမှာဘလို့လိုက်လာမလဲဆိုတော့မပြောနိုင်ဘူးကွာအပြန်ပြေးမှာပဲဟေးပြေးမှာပဲရေးပြေးခဟာနေပေါင်းဟိုရှိမှဒူပြောက်ပါလားဟာမော်ဆရာကြီးကစပဲကွာငါရှိမှလာပိတ်နေဒုက္ခပဲဟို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 မင်းငေါ်လက်ထရောင်းနေပြေးလို့လွတ်မဲ့ချေလေလားကွာဒီ human ကိုစောကားကြီးကိုငါစီပြန်ပေးခဲ့စမ်းကွာဟာဒုက္ခပဲကွာဘယ်လိုလုပ်ရမလဲကွာအရှိမပိတ်နေပြီငါတိုင်ဖက်ပြီထင်နေဟိုကောင်လေးပြေးတော့ကွာငါလာပြီငါပါလာပြီကွာပြေးအောင်မင်းဒီကားကြီးယူပြီးတော့အပြန်ပြေးတော့ကွာငါဒီကောင်ကြီးကိုဒီလူစိုးကြီးထိန်းချလိုက်မယ်ကွာဟေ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 ာအံပါလာကွာမင်းပထမတစ်ချီတော့ငါထိုးချလိုက်တာမင်းမပတ်သေးဘူးထင်တယ်တော့ကထက်ခန့်ချင်နေဟုတ်လားကောင်လေးငါဒီလူကြီးကိုထိန်းချလိုက်မယ်ကွာမင်းအပြန်ပြေးတော့ကွာပြေးတော့ဟုတ်ပြီဗျာဒါဆိုတော့ကျွန်တော်ပြေးပြီအမလေးအပြန်တက်ဆောက်လာပြေးပြီရဲ့ပြေးပြီကအမလေးဘေယိုရှော့ကွာဝင်တိုက်သွားရကဲခတိကကြီးကိုအပြန်ယူပြီးတော့ထွက်ပြေးအောင်မယ်ကွာကဲလစ်ပြီဟေးလစ်ပြီဘိုင်ရဲ့ခပြတီထားနော်ဒီမော်ဆရာကြီးကမတွေ့ဘူးဗျာမတွေ့ဘူးကဲမော်ဆရာကြီးဖြတ်စီခပြားနဲ့ကျွန်တော်နေရောနောက်တစ်ချီပြန်ထွက်ကြရည်ပေါ့ဗျာဒီခေါက်ကျွန်တော်အရင်တော့လို့ခပြားကိုမရှုံးစေရဘူးဗျာခင်ဗျာကျွန်တော်နဲ့တွေ့ပြီတော့မှတ်တော့ဗျာကျွန်တော်ကားကြီးအားလုံးခိုးတော့ရတဲ့ခင်ဗျားကိုပြန်ပြီးတော့ပညာဖိရမယ်ဗျာဟိုဟိုဟိုမင်းရောမထင်စမ်းကြည့်လိုက်ပေါ့ဗန်ရောခင်ဗျားစိတ်ခေါ်လေကျွန်တော်ကတိမ်မော်တိတက်ရသေးရပေါ့ဗျာ4 m ဟာခင်ဗျားဒီတစ်ခါကျွန်တော်ရဲ့လက်သေးစာရေးမိပြီလားပြင်တော့ဗျာဟိုလူကြီးပြန်ဝိုင်းလဲဗျာလာစမ်းမလာစမ်းမဟေးလူကြီးပြန်ဝိုင်းလဲဟာဒီဘာလို့ဖြစ်လာပြီကွာဟာဟေးလူကြီးခင်ဗျားကျွန်တော်တို့တွေ့ပြီဟာရှော့ကွာအစ်တေးစားကွာပါတေးစားကွာဟာဟာတေးစားကွာရှော့ကွာအော်ဒါသာအေးကန်တိုင်ပြီးတော့ခင်ဗျားကိုကျွန်တော်အဝေးယူပြပောက်ပြရဲဗျပြန်လာခင်စမ်းပါဟာဟာပေါက်သွားပြီလားမသိဘူးဒီလိုတော်ပြော့လာပဲကွာဟာမသက်ပြန်လာပြီဟာဟာငါးစီပေါက်ဝိုင်းတုံးပြေးလာပြီဒါသာခင်ဗျားကိုကျွန်တော်စောင့်လိုက်ရဒါသာဗျာဟာရှော့ဗျာမတေးစားဒါသာခင်ဗျားကျွန်တော်ကြောက်ခဲနေပြမဟာဟာဒါသာရှော့ကွာပြောင်းဒီလူကဘလို့မဖြစ်လို့မရအောင်ဖြစ်နေပါလားသူကတော့ကိုကြီးကတော်မလို့လို့ဘာချောနေပါလားကွာရှော့ခင်ဗျားရဲ့ပေါ်ပညာကြီးတော့ဆိုတော်တော့ပြီးအောင်ဟဲ့နေပြီတော်တော့အော်ရောတိတ်ပါပြီကွာအော်တိတ်ပါပြီအော်ဆော်ပြီအော်ခင်ဗျားပြကျွန်တော်ချာနေရှော့ကွာတိတ်စားကွာတိတ်စားကွာညကြီးရဲ့ဝင်စားကွာ
哦，两针，哦，小国，飞弹国，哦，多少国嘛，两针，怎么样？就叫快点，这样变麻痹了，部队爆炸不了么地？啊，你这边有多少鸡蛋呢？哈哈哈，这边两手呢，把这两你来比啊，这东西切切奥嘛，这边会多少鸡蛋比？后天我拿比啊，哈哈哈哈，哈哈哈哈，把我扒了满地的。哈嘛，小国嘛，在里面的偷家那边，哈，小国，哈哈哈哈，别急吧，俺们问多少也没过，不留用啊，先别话别过，都话你过，记得看我俺南下多路过，给，俺也刚刚几个人送完一天的，哎，到后什么时候搞你的我俺免得也没过，给，哪里要过？哦，他妈哪点的嘞？都挂呗，阿么哩，哦，阿么哩，给，一些个人啊变错也没过，哦。我可以用送你交一百个，好吧？我多交你交完了，不要的，我别要那一个，没弄完就该结束的嘛一个，没弄完的我们过年是多钱呢？我可以用，他为了少收我嘛个。哈，朋友，下回一遍，今天我也打完啊，俺们有都来要你的哟，给点我一遍，今天你给我重要个，俺老今天我表妹你家啊，对面的身边我也看啥结果，今天我一笔丢啥都拿的呀，哈哈。给，阿酷哦，半夜加一阿我来收多少的，加一阿得到外地的呀，这到家中要，第一不了是也加外边，加一阿得给学外边，我老王米来他到位哦，得到卖的边，别提我个，看侬包也加来卖的边，那个朋友你比较炫目的差呢，啊，起码普通人哈里边八呢，不卖的边，比较第三张门也加来卖的，那我们来我也知道，服务员也来学外边，服务员也来的帮忙，那里边一条比较边。这个卖的都卖的呀，哦，的 human goes so guy 呀，这个鞋呗呀，当外的呀，啊，鸡呗呀，啊，狗笼呀，这种垃圾笼都我家的呀，啊，这个乌呀，特别爱家的呀，蜘蛛在里边呀，啊，这个乌，和猫西亚一开始靠近的靠近是呀呗呀，哈哈，我来没弄接触的嘛，我，这个啥多啊，我听见多少没弄过，家长来接不呀的，我，哈，这个要了，给不会一点。朋友朋友今天我娘子来追美的啊好哦挂比挂挂比挂比给阿罗们 TV 的我讲来练那边给讲我就能看到这个 Sakai 里面的我也能够讲就是你还得买就是这不高的 view 你还要别说家吧阿罗们 See you ya